မက်ရှလာမှာဖစ်ကူနဲ့ဒူလေးချင်ငန်လိုက်လို့အစားလိုက်ထိန်တဲ့မိတ်ဆွေများဟယ်လိုပါဒီနေ့အကျော်ဆန့်တာပဲဖြစ်ဖြစ်ယောဂပဲဖြစ်ဖြစ်တမျိုးလေးသွားမယ်ကျွန်တော်ပြတဲ့အတိုင်းလေးထိုင်မယ်လက်လေးကဒူကောင်းပေါ်မှာတင်ထားမယ်အသက်ရှူတွင်းရှူထုတ်လုပ်မယ်အသက်ရှူတွင်းမယ်ရှူထုတ်မယ်အဲ့လိုမျိုးလေးနှစ်ခေါက်သုံးခေါက်လုပ်ပေးပါနော်ရှူတွင်းပြီးတော့ခေါင်းကိုဘေးဖက်ကိုလှည့်လိုက်မယ်လှည့်ပြီးအဆုံးထိလှည့်ထားမယ်လှည့်ထားပြီးအဲ့နာမှာရက်ပြီးတော့အသက်ရှူတွင်းရှူထုတ်လုပ်မယ်နော်ဖြည်းဖြည်းချင်းအလဲကိုပြန်လာခဲ့မယ်ပြီးနောက်တစ်ဖက်ကိုပြန်လှည့်သွားမယ်အဲ့နားမှာပဲအသက်ရှူတွင်းရှူထုတ်လုပ်မယ်ဒီနေ့လေးချိန်ခန်းနေရာအများကြီးမလုပ်ဘူးဖြည်းဖြည်းလေးနဲ့တနေရာထဲမှာအသက်ရှူတွင်းရှူထုတ်ကြကြလေးကိုခံနိုင်တဲ့လောက်လေးကိုကြကြလေးနေပေးမယ်နော်ကိုဖြည်းဖြည်းချင်းရှေ့ပြန်လဲလာမယ်ပြီးရင်ခေါင်းကိုအောက်ကိုငုံလိုက်မယ်ငုံပြီးဖြည်းဖြည်းချင်းညာဖက်ကိုပဲဖြည်းဖြည်းဘက်ကိုပဲဖြည်းဖြည်းလဲလိုက်မယ်လဲလိုက်တဲ့ချိန်မှာအနောက်ကိုမရောက်ခင်အသက်ရှူသွင်းမယ်ပြီးရင်အနောက်ကနေရှေ့ကိုပြန်လာတဲ့ချိန်အသက်ရှူထုတ်မယ်ဒီတိုင်းလေးပဲ2ချိန်3ချိန်4ချိန်5ချိန်ကိုလှုပ်ချင်တလောက်လေးလှုပ်ပေးလို့ရတယ်เนาะဖြည်းဖြည်းလေးသွားမယ်ဖြည်းဖြည်းချင်းပြန်မှတ်လိုက်မယ်ပြီးရင်နောက်တစ်ဖက်ကိုပြောင်းမယ်ကျွန်တော်တို့အဲ့လိုမျိုးလေခေါင်းကိုနောက်တစ်ဖက်ပြောင်းပြီးသွားတဲ့ချိန်မှာလည်းအနောက်ကိုရောက်ပြီးလို့ရှိရင်အသက်ပြန်ရှူထုတ်မယ်အရှိန်ကနေနောက်ကိုသွားရင်အသက်ရှူတွင်းမယ်ဖြည်းဖြည်းလေးသွားမယ်အဆုံးထိဘေးပဲဖြည်းဖြည်းအနောက်ပဲဖြည်းဖြည်းအဆုံးထိသွားမယ်နော်ချင်းပြန်မှတ်လိုက်မယ်ပြီးကျွန်တော်တို့လက်ကိုဖြည်းဖြည်းချင်းအပေါ်ကိုမြောက်လိုက်မယ်ဟိုးအပေါ်ထိမြောက်လိုက်မယ်အပေါ်ကနေတယောက်ကကိုဆွဲဆန့်လိုက်တယ်လို့ကိုမြောက်ပေးပါအဲ့နာလေးမှာပဲကျွန်တော်တို့အသက်ရှူတွင်းရှူထုတ်လုပ်မယ်လုပ်ပြီးတော့အဲ့နာလေးမှာအပေါ်ထိဆွဲနိုင်တယ်လို့ဆွဲထားပေးလက်တစ်ဖက်ကိုဖြားဖက်ကိုလာခဲ့မယ်နောက်တစ်ဖက်ကအဆုံးထိဆန့်လာခဲ့မယ်လက်ကဒီဖက်ထိသွားမယ်အဲ့ဒီအဆုံးထိမှာကျွန်တော်တို့အဲ့နာမှာယက်ထားပြီးအသက်ရှူတွင်းရှူထုတ်ဖို့မမေ့နဲ့အဲ့တိုင်းလေးပဲခဏလေးယက်ထားမယ်ဟာလေးတွေအားလုံးလုံနိုင်တဲ့ဟာလေးတွေတွယ်တွယ်လေးတွေမိတ်ဆွေတို့ကိုလုံနိုင်တာထက်ကိုဆက်နိုင်တာထက်နည်းနည်းလေးပို့ပြီးတော့ဆွဲဆန့်ပေးနော်အဲ့လိုမျိုးလုံရင်းနဲ့အကျိုးတွေအားပို့ပြီးတော့ပျော့လာခဲ့မယ်အကိုကိုဖြည်းဖြည်းချင်းပြန်မှက်လိုက်မယ်ပြီးရင်နောက်တစ်ဖက်ကိုပြန်ဆောင်းလိုက်မယ်ကျွန်တော်တို့ဆောင်းလိုက်တဲ့အချိန်မှာလေအပေါ်ကလက်ပေါ့နော်အဲ့ဒီဆောင်းထားတဲ့ဖက်ကလုံးဝခါကြိုးတွေအကုန်လုံးကိုဆွဲဆန့်မယ်နော်လုံးဝကိုဆွဲဆန့်မယ်ပြီးမှအဲ့မှာရက်ပြီးတော့အသက်ရှူတွင်းရှူထုတ်ဖို့မမေ့နဲ့နော်ကိုဖြည်းဖြည်းချင်းအပေါ်ကိုပြန်ဆွဲလိုက်မယ်ဖြည်းဖြည်းချင်းတစ်ဖက်စလုံးကိုအပေါ်ကိုဆွဲဆန့်မယ်အပေါ်မှာဆွဲဆန့်ထားပြီးအဲ့လိုမျိုးလေးပဲကျွန်တော်တို့အပေါ်ဆွဲဆန့်ဆိုရင်လက်ရောခါရောပခုံးရောအကုန်လုံးကိုအပေါ်ကနေတယောက်ကဆွဲဆန့်လိုက်တယ်လို့ဆွဲဆန့်မယ်အသက်ရှူတွင်းရှူထုတ်ဖို့မမေ့နဲ့เนาะအဲ့လိုမျိုးလေးပြီးပြီဆိုလို့ရှိရင်ကျွန်တော်ခဏလုံးကနေတူပေးမယ်အနောက်ကိုလှည့်သွားတဲ့ပုံစံလေးသွားမယ်လက်တစ်ဖက်ကအနောက်ကိုသွားမယ်နောက်တစ်ဖက်ကဒီပေါင်ကိုလာထိမယ်ကျွန်တော်ပြတဲ့ပုံစံလေးအတိုင်းပဲအနောက်ဆုံးထိလှည့်သွားမယ်အနောက်ကိုကိုရောက်နိုင်တဲ့လောက်လေးရောက်သွားမယ်ခါရဲ့အောက်ပိုင်းရဲ့အောက်ခါရဲ့အောက်ပိုင်းကအရှိမရှိပြီးတော့ခါရဲ့အပေါ်ပိုင်းကအနောက်ကိုကိုလှည့်နိုင်တဲ့လောက်လှည့်သွားမယ်မျက်နှာရောအကုန်လုံးအနောက်ထိသွားမယ်အဲ့နာမှာရက်ထားပြီးအသက်ရှူတွင်းရှူထုတ်ဖို့မမေ့နဲ့
ဖက်ကိုဖြည်းဖြည်းချင်းအပေါ်ကိုပြင်မြောက်လာခဲ့မယ်ပြီးရင်ပက်ပြောင်းမယ်ခဏလုံးကလုတ်တဲ့အချိန်ပဲကျွန်တော်တို့ညာဖက်ဆိုရင်ပယ်ဖက်ကိုသွားမယ်ပယ်ဖက်ဆိုရင်ညာဖက်ကိုသွားမယ်အဲ့ဒီအချိန်ပဲအဆုံးထိခါကိုစောင်းထားပေးပါဖြည်းဖြည်းချင်းလက်ကိုပြန်ဆွဲလာခဲ့မယ်အပေါ်ကိုပြန်လာခဲ့မယ်အဲ့ဒီအတိုင်းလေးနေပြီးတော့အောက်ကိုဖြည်းဖြည်းချင်းဖိချလိုက်မယ်ကိုအောက်ကိုလက်ကအရှိကိုတွားနိုင်တဲ့လောက်လေးတွားမယ်တင်ကကြွမလာပါနဲ့ခါကဖြန့်ဖြောင့်လေးနဲ့အောက်ကိုဖိနိုင်တဲ့လောက်ဖိမယ်ဒီနေ့ရဲ့လေ့ကျင့်ခန်းလေးတွေကအကျော်လျှော့တာလုံးဝဟိုနက်နက်ရှန်ရှန်ကြီးလျှော့ပါဘောနော်မအိတ်ခင်မှာလုပ်လို့ရှင်ပိုကောင်းတယ်ဒီလိုမျိုးအကျော်လျှော့ပြီးလို့ရှင်ရမ်းအိတ်လို့ကောင်းတယ်နော်ကိုဖြည်းဖြည်းချင်းပြန်လာခဲ့မယ်ခန္ဓာကိုယ်လည်းဖြည်းဖြည်းချင်းမတ်လိုက်မယ်မတ်ပြီးလို့ရှိရင်ကျွန်တော်တို့ခြေထောက်ကိုကျွန်တော်ပြတဲ့အတိုင်းဒူးတစ်ဖက်ကအောက်မှာတစ်ဖက်ကအပေါ်မှာအဲ့လိုမျိုးလေးခွေလိုက်မယ်ခွေပြီးတော့ခြေဖနောက်ကိုလက်ကကင်ထားမယ်ခန္ဓာကိုယ်ကခါဖြန့်ဖြောင့်နဲ့အောက်ကိုဖိနိုင်တဲ့လောက်ဖိမယ်ကိုယ့်ရဲ့ဒူးကောင်းဘော်ကိုဖိထားလိုက်လို့ရှိရင်တင်ဘေးလေးတွေရောအကုန်လုံးကျော်ဆန့်ပြီးသားဖြစ်သွားမယ်နော်ရှင်ရဲ့လက်ကိုအရှိကိုလမ်းခဲ့မယ်လမ်းခဲ့ပြီးအောက်ဆုံးထိကိုသွားနိုင်တဲ့လောက်ထိသွားမယ်တင်မကြွလာအောင်ထိန်းထားပေးပါအောက်ကိုခန္ဓာကိုယ်ကနည်းနည်းပုတ်ဖိလာနိုင်မယ်ပုတ်ဖိလာနိုင်လေတင်နဲ့ပေါင်ဆက်ထားတဲ့နေရာလေးကအကျော်လေးတွေပို့ပြီးတော့တင်းလေပဲเนาะအသက်ရှူတွင်းရှူထုတ်ဖို့မမေ့ပါနဲ့ဖြည်းချင်းပြန်လျှောက်လာခဲ့မယ်ပြီးရင်ခန္ဓာကိုဖြည်းဖြည်းချင်းမတ်လိုက်မယ်ကျွန်တော်လူခြေတောက်ပက်ပြောင်းမယ်ခဏလုံးကအပေါ်မှာရှိတဲ့ခြေတောက်ကိုအောက်သွားမယ်အောက်မှာရှိတဲ့ခြေတောက်အပေါ်ကိုလာခဲ့မယ်ခဏလုံးကအတိုင်းပဲကျွန်တော်တို့ခါဖြောင်းဖြောင်းလေးနဲ့အောက်ကိုဖိနိုင်တဲ့လောက်လေးနည်းနည်းလေးဖိမယ်ဖိထားလို့ရှိရင်တင်နဲ့အဲဒီပေါင်ဆက်တဲ့နေရာလေးတွေအကျိုးလေးတွေဆန့်ပြီးတာဖြစ်သွားမယ်နော်ကိုအရှိကိုဖြည်းဖြည်းချင်းရှောက်သွားမယ်ရှောက်သွားပြီးတော့အိုင်နာမှာကိုအောက်ကိုဖိနိုင်တဲ့လောက်လေးပို့ဖိမယ်အခုချိန်ထိလေ့ကျင့်ခန်းလေးတွေအကုန်လုံးအားလုံးလိုက်လုံနိုင်မယ်လို့ကျွန်တော်မန်းတယ်เนาะအခုချိန်ထိခက်တာမပါသေးပါဘူးဖြည်းဖြည်းချင်းပြန်လျှောက်လာပြီးတော့ခန္ဓာကိုယ်ကိုဖြည်းဖြည်းချင်းမတ်လိုက်မယ်မတ်ပြီးရင်ကျွန်တော်တို့ခြေထောက်တစ်ဖက်ကိုဆန်းလိုက်ပြီးတစ်ဖက်ကကွေးထားမယ်ပြီးရင်ခါဖြောင်းဖြောင်းလေးဆန်းထားတဲ့ခြေထောက်ဖြောင်းဖြောင်းလေးနဲ့ကျွန်တော်တို့လက်တစ်ဖက်ကခြေဖမိုးကိုတွားထိမယ်နောက်တစ်ဖက်ကအပေါ်ကနေပြီးတော့အောက်ကိုတွားမယ်ခါဖြောင်းမယ်ခြေထောက်ဖြောင်းမယ်အောက်ကိုဖိနိုင်တဲ့လောက်ဖိမယ်ဖိလိုက်တဲ့ချိန်မှာအသက်ရှူတွင်းရှူထုတ်ဖို့မမေ့ပါနဲ့ခန္ဓာကိုယ်ကိုပြန်မတ်လိုက်မယ်ဖြည်းဖြည်းချင်းမတ်လိုက်မယ်မတ်ပြီးလို့ရှိရင်ကွေးထားတဲ့ခြေထောက်ဆန့်မယ်ဆန့်ထားတဲ့ခြေထောက်ကွေးမယ်ဒီခဏလုံးအတိုင်းပဲခြေထောက်ဖြောင်းဖြောင်းခါဖြောင်းဖြောင်းမယ်လက်တစ်ဖက်ကခြေဖမိုးကိုတွားထိမယ်နောက်တစ်ဖက်ကပေါ်ကနေအောက်ကိုတွားမယ်ကျွန်တော်တို့အဲ့လိုမျိုးဖိလိုက်တဲ့ချိန်မှာခါဖြောင်းမယ်ခြေထောက်ဖြောင်းမယ်အောက်ကိုဖိတဲ့ချိန်မှာဘိုက်ကပေါင်ကိုလာထိတာခေါင်းကဒူးကိုအဓိကလာထိတာမဟုတ်ဘူးเนาะလေ
ကိုဖြည်းဖြည်းချင်းပြန်မလိုက်မယ်ခန္ဓာကိုယ်လေးကိုဖြည်းဖြည်းချင်းပြန်မလိုက်မယ်ပြီးခြေထောက်နှစ်ဖက်စလုံးကိုဖြန့်ဖြောင်းလေးထားမယ်ခါဖြောင်းဖြောင်းလေးနဲ့ကျွန်တော်တို့အောက်ကိုကိုသွားနိုင်တဲ့လောက်ထိသွားမယ်ကျွန်တော်တို့ခြေဖမိုးကိုထိနိုင်တဲ့အောက်ထိသွားနိုင်အောက်ထိသွားမယ်အောက်ထိမသွားနိုင်ဘူးကိုထိနိုင်တဲ့ဒူးထိပဲထိနိုင်တဲ့ခြေတလုံးထိပဲထိနိုင်တဲ့အဆင်ပြေတဲ့ကိုထိနိုင်တဲ့လောက်လေးထိပဲခြေထောက်ဖြောင်းဖြောင်းခါဖြောင်းဖြောင်းနဲ့သွားမယ်နော်ကိုဖြည်းဖြည်းချင်းပြန်မလိုက်မယ်မက်ပြီးလို့ရှိရင်ခြေထောက်တစ်ဖက်ကကျွန်တော်ပြတဲ့အတိုင်းတူးကွေးပြီးတော့အခြားတစ်ဖက်ရဲ့ဟိုဖက်ကိုသွားလိုက်မယ်ပြီးရင်လက်ကကျွန်တော်ပြတဲ့အတိုင်းတူးကိုပိုက်ပြီးတော့လက်တစ်ဖက်ကအနောက်သွားမယ်ဒီအတိုင်းပဲရရင်ဒီထိပဲလုပ်အနောက်ဆုံးထိသွားမယ်တလို့ဒီထက်ပိုရရင်ကျွန်တော်ခုပြသလိုလက်ကဒူးကောင်းမှတတောင်ဆင်းနဲ့သွားပြီးတော့ခံထားမယ်ခန္ဓာကိုယ်ကဟိုဖက်ကိုပိုလဲ့နိုင်မယ်ဒီထက်ပိုရလို့ရှိရင်လက်ကအောက်ကခြေထောက်ကိုသွားထိမယ်ဒီတိုင်းလေး तू ကဖြစ်ချင်တာကကျွန်တော်တို့အောက်ပိုင်းနဲ့အပေါ်ပိုင်းနဲ့မိုဂျိုးလိန်ပုံစံလေးသွားချင်တာလက်ကဒူးကိုပဲပိုက်ထားလို့ရှိရင်အလွယ်ဆုံးကျွန်တော်ခုလုပ်နေတဲ့ပုံစံလေးနဲ့ဆိုရင်နည်းနည်းလေးပိုညောင်းတယ်ဒီတိုင်းလေးဒီမှာရက်ပြီးတော့အသက်ရှူတွင်းရှူထုတ်လုပ်ပေးပါနော်အဆင်းကိုပြန်ကွေးလိုက်ပြီးတော့ကျွန်တော်တို့ခန္ဓာကိုလှည့်လာခဲ့မယ်ခြေထောက်ကွေးထားတာလေးကိုဖြောင်းလိုက်မယ်ပြီးလို့ရှိရင်ဟိုဘက်ကဖြောင်းထားတဲ့ခြေထောက်လေးဒီဘက်ကိုလာခဲ့မယ်ခဏလုံးအတိုင်းပဲဒူးကိုပိုက်ထားတာပဲရရင်ပိုက်ထားမယ်ပိုက်ထားတဲ့ပုံရလို့ရှိရင်တတောင်ဆင်းတဲ့ဒူးကိုအဲ့လိုမျိုးလေးခုထားမယ်ခံထားမယ်အပေါ်ပိုင်းကဟိုဖက်ကိုပို့ပြီးတော့လှည့်နိုင်တာပေါ့နော်ဒီထက်ပို့လုံနိုင်ရင်ကျွန်တော်ပြတဲ့အတိုင်းလေးပဲခြေထောက်ကိုအော်လက်ကိုအဲခြေထောက်ကိုထိနိုင်အောင်ကြိုးစားကြည့်မယ်ကျွန်တော်လည်းအဲ့လောက်ထိမရဘူးဒါလေးကတော်တော်လေးကိုဟိုအကျော်ပြော့မှအဆင်ပြေတာပေါ့နော်ဒါပေမဲ့ကိုရတဲ့လောက်ထက်နည်းနည်းလေးပို့လုံပြီးတော့အဲ့မှာအချိန်ကိုကြာနိုင်တဲ့လောက်ထိရက်ထားပြီးနော်ကိုရှေ့လဲလိုက်မယ်ခြေထောက်ကိုချလိုက်မယ်ပြီးရင်ကျွန်တော်တို့ခြေထောက်တစ်ဖက်ကိုအနောက်သွားမယ်တစ်ဖက်ကအရှိမ90ဒီဂရီလောက်ကွေးထားမယ်အနောက်သွားတဲ့တစ်ဖက်ကဖျောင်းလေးဖျောင်းလေးသွားမယ်ပြီးခန္ဓာကိုယ်ကအောက်ကိုဖိနိုင်တဲ့လောက်လေးဖိမယ်ကိုယ့်ရဲ့ပေါင်ပေါ်မှာဖိချလိုက်မယ်နော်ဖြည်းချင်းဖြည်းဖြည်းချင်းမှတ်လိုက်မယ်မှတ်လိုက်ပြီးလို့ရှိရင်အနောက်ကခြေထောက်ကိုကွေးလိုက်မယ်နှိုင်းလို့ရှိရင်ကွေးပြီးတော့လက်ကတစ်ဖက်ထက်နဲ့ပဲရရင်တစ်ဖက်နဲ့နှစ်ဖက်ရရင်နှစ်ဖက်နဲ့ခြေဖနှောက်ကိုဆွဲလိုက်မယ်ခန္ဓာကိုယ်ထိဆွဲလိုက်မယ်ကျွန်တော်တို့နှိုင်းတလောက်ထိဆွဲမယ်ဆွဲပြီးရင်အဲ့နာမှာခဏလေးရပ်ထားပေးဆွေရဒီမှာရက်ပြီးတော့ဒီထက်ပိုရတဲ့မိတ်ဆွေအားကျွန်တော်လိုမျိုးခြေဖနှောက်ကဒီတံတောင်စစ်မှာသွားချိတ်ထားမယ်ချိတ်ထားပြီးရင်လက်ကိုနောက်တစ်ဖက်ကပေါ်ကနေပြီးတော့ဒီလက်နဲ့နှစ်ဖက်စလုံးကိုချိတ်လိုက်မယ်ဒီလိုချိတ်တဲ့ချိန်မှာအကျောကအဲ့လောက်မပြော့ဘူးဆိုလို့ရှိရင်ချိတ်လို့မရဘူးဘာလို့ဆိုခေါင်းကကျွန်တော်တို့အပေါ်45ဒီဂရီလောက်ကိုမော့ပြီးကြည့်နေမယ်ဒါပေမဲ့ခေါင်းကမဆောင်ဘူးခေါင်းကတက်တက်လေးလက်ကတိတ်ပြီးတော့အကျောမပြော့ရင်ခေါင်းကဆောင်းနေမယ်အဲ့ဒါဆိုလက်ကသွားမချိတ်နဲ့နော်
ကိုဖြည်းဖြည်းချင်းချလိုက်မယ်ဒီမှာချလိုက်တဲ့အချိန်မှာအပူထွက်လာမယ်เนาะအပေါ်ကလက်ကနေပြီးတော့အပူတွေအရန်ထွက်လာမယ်ပြီးအနောက်ကခြေထောက်ကိုလည်းဖြည်းဖြည်းချင်းချလိုက်မယ်ချပြီးဒီထိပဲရတဲ့မိတ်ဆွေကဒါလေးကိုတစ်ခေါက်ပြန်လှုပ်လဲရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ပို့ပြီးတော့လှုပ်ချင်တဲ့ခြေထောက်ကိုလုံးဝဆန့်လိုက်လဲရတယ်ခြေထောက်ကိုကိုးပြီးတော့သွားလဲရတယ်ခြေထောက်ကိုလုံးဝဆန့်ပြီးတော့ကျွန်တော်တို့အောက်ကိုထိုင်နိုင်တော့ထိုင်တယ်အကျော်ပေါင်အရှိပေါင်ရဲ့အနောက်ကကျောင်းနဲ့အနောက်ပေါင်ရဲ့အရှိအကျော်လေးကိုလုံးဝတင်းနေစေမယ်နော်ခန္ဓာကိုယ်ကအရှိပေါင်ဘက်ကိုအောက်ကိုနည်းနည်းလေးဖိနိုင်ကြောင်လေးဖိလိုက်မယ်ဒါဆိုအရှိပေါင်ကပိုပြီးတော့တင်းနေမယ်အိုင်နာလေးမှာခဏလေးရပ်ထားပြီးကိုနိုင်ကြောင်ထိပဲလှုပ်ပါကျွန်တော်လှုပ်နိုင်ကြောင်မဟုတ်ဘူးမိတ်ဆွေလှုပ်နိုင်ကြောင်ကိုရဲ့အကျော်အလျှော့အတင်းပေါ်မူတည်ပြီးတော့ကိုလုံနိုင်သလောက်ထိပဲလုံမယ်နော်ကိုကိုဖြည်းဖြည်းချင်းပြန်မတ်လိုက်မယ်ဖြည်းဖြည်းချင်းပဲပြန်မတ်မယ်ပြီးလို့ရှိရင်အနောက်ကခြေထောက်ကိုသွားကြည့်လိုက်မယ်ကြည့်ပြီးတော့အနောက်ကခြေထောက်ကရရတယ်ဆိုရင်အနောက်ကခြေထောက်ကိုကိုးလိုက်မယ်လက်ကဆွဲလို့ရရင်ဆွဲလိုက်မယ်ဒါဆိုအနောက်ကခြေထောက်ရဲ့ပေါင်ရှေ့ရကြိုးလေးတွေလုံးဝတင်းနေလိမ့်မယ်နော်ဆွဲထားတဲ့ခြေဖနာကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းလွတ်လိုက်မယ်လွတ်ပြီးလို့ရှိရင်ကျွန်တော်တို့အခုပက်ပြောင်းမယ်ကျွန်တော်ကလုံးဝခြေထောက်ကိုတင်းနေအောင်ဆွဲထားတော့အရှင်တွေအကုန်လုံးဖြည်းဖြည်းလေးဖြည်းဖြည်းလေး slow motion လေးဖြစ်နေရပေါ့နော်ကျွန်တော်ခဏလုံးကအနောက်ကခြေထောက်ကအရှိကိုရောက်သွားမယ်အရှိရခြေထောက်ကအနောက်ကိုရောက်သွားမယ်ပြီးရင်အရှိရခြေထောက်ကကိုေးထားမှာပေါ့နော်ခဏလုံးကအတိုင်းပဲအနောက်ကခြေထောက်ဖင်ဖြောင်းလေးနဲ့ခန္ဓာကိုယ်ကအရှိရပေါင်းဖို့ကိုဖိပြီးတော့အဲ့ဒီမှာခဏလေးရပ်ထားပြီးနော်ကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြန်မလိုက်မယ်ဒီနေ့အကုန်လုံးဖြည်းဖြည်းလေးပဲသွားမယ်เนาะအနောက်ကခြေထောက်ကရတယ်ဆိုရင်ကျွန်တော်သူ့ကိုးလိုက်မယ်ပြီးရင်လက်ကတစ်ဖက်ထဲနဲ့ဆွဲလို့ရရင်တစ်ဖက်ထဲနဲ့နှစ်ဖက်စလုံးရရင်နှစ်ဖက်စလုံးဆွဲလိုက်မယ်ကိုဆွဲနိုင်ဆုံးဒီဆွဲထားမယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ခဏလုံးကလှုပ်တဲ့အတိုင်းပဲမိတ်ဆွေတို့နိုင်နေဆိုရင်ကျွန်တော်တို့ကဒီတဒောင်စစ်နဲ့သွားချိန်မှာเนาะဒါပေမဲ့ဒီညမှာကိုဆွဲနိုင်တဲ့တော့လေခဏဆွဲပြီးရက်ထားပြီးတောင်စင်းနဲ့ခြေဖမိုးကိုသွားချိတ်ထားမယ်ချိတ်ပြီးနောက်လက်တစ်ဖက်ကဟိုးပေါ်ကနေပြီးတော့ကြော်ပြီးတော့လက်နှစ်ခုစလုံးချိတ်ထားမယ်ခဏလုံးကပြောတဲ့အတိုင်းနဲ့ကျွန်တော်တို့ခေါင်းကအရှိတက်တဲ့ဒါမဲ့အပေါ်45ဒီဂရီလောက်ကိုကြီးလိုက်မယ်နော်ခေါင်းကစောင်းမနေရဘူးဒါကြောင့်လက်ကမချိတ်နိုင်ရင်မချိတ်နဲ့ခေါင်းကတက်တက်ဖြစ်နေမယ်နော်လက်ကိုဖြည်းဖြည်းချင်းလွတ်လိုက်မယ်အပေါ်ကလက်ကိုအောက်ကိုဖြည်းဖြည်းချင်းချမယ်เนาะချပြီးလို့ရှိရင်ကျွန်တော်တို့အရှိကခြေတောက်ကို90ဒီဂရီပုံစံသွားလဲရတယ်ဒါမှမဟုတ်ပူရတယ်ဆိုရင်ကျွန်တော်လိုမျိုးလုံးဝအရှိထိသွားလိုက်မယ်လုံးဝဆန့်လိုက်မယ်ပေါင်ကအကျော်ကတိတ်မပြော့သေးဘူးဆိုလက်ကလေးနဲ့ဘေးနားမှာထောက်ထားမယ်ပြီးရင်အောက်ကိုနည်းနည်းချင်းနည်းနည်းချင်းနည်းနည်းချင်းစီအောက်ကိုချသွားမယ်เนาะတကယ်လို့ပေါင်ကအကျော်ကတော်တော်လေးပြော့တယ်ဆိုရင်သူကလုံးဝထိုင်ချလိုက်လို့ရတယ်အကျော်မပြော့တဲ့မိတ်ဆွေကလက်လေးနဲ့နည်းနည်းထောက်ထားပြီးတော့ပေါင်ကျော်ကတိတ်မနာဘူးအကျော်ပြော့တဲ့မိတ်ဆွေကမလိုဘူးပေါ့เนาะကိုယ့်ရဲ့အခြေအနေပုံမူတည်ပြီးတော့လှုပ်သွားလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့အရှိကိုနည်းနည်းလေးဖိပေးလိုက်မယ်ဖိပေးလိုက်တဲ့ချိန်မှာအရှိပေါင်ကအနောက်ကအကျော်လေးတွေအကုန်လုံးတင်းနေလိုက်မယ်အိုင်နာလေးမှာခဏလေးရပ်ထားပေးနော်
ဖြည်းချင်းဖြည်းဖြည်းချင်းပြန်မက်လိုက်မယ်မက်ပြီးလို့ရှိရင်အနောက်ကခြေထောက်ကိုကွေးပြီးတော့အနောက်ကခြေဖက်နှောက်ကိုဆွဲလိုက်မယ်နော်ကိုကတစ်ဖက်ထဲပဲဆွဲလို့ရရင်တစ်ဖက်ထဲနဲ့နှစ်ဖက်စလုံးဆွဲလို့ရရင်နှစ်ဖက်စလုံးနဲ့ပေါ့နော်ကိုနိုင်တဲ့ပုံစံလေးနဲ့သွားပါမယ်ခြေဖနှောက်ကိုဖြည်းဖြည်းချင်းချလိုက်မယ်ချပြီးရင်ကျွန်တော်တို့ခြေထောက်နှစ်ဖက်ကိုရှေ့ကိုကားတဲ့ပုံစံလေးထိုင်လိုက်မယ်ထိုင်လိုက်ပြီးတော့ခြေထောက်ဖြန့်ဖြောင့်လေးနဲ့ရှေ့ကိုကားထားမယ်ပေါင်းကနော်ကိုနိုင်တလောက်လေးပြီးရင်ကျွန်တော်တို့ခါဖြန့်ဖြောင့်လေးနဲ့ခြေထောက်ကိုပိုကားနိုင်အောင်နည်းနည်းလေးကြိုးစားပေးမယ်နည်းနည်းလေးထိန်ပေးမယ်ခါဖြန့်ဖြောင့်လေးနဲ့အောက်ကိုဖိနိုင်တလောက်ဖိမယ်ခါဖြောင့်မယ်ပေါင်ဖြောင့်မယ်နော်ဒီတိုင်းလေးပဲအောက်ကိုကိုသွားနိုင်တလောက်သွားပြီးတော့အိုက်နာလေးမှယက်ထားပေးမယ်ပောင်ရဲ့အတွင်းကအကြောလေးတွေအရန်ကိုတင်းနေပါလိမ့်မယ်ကျွန်တော်တို့ဘယ်ဖက်ဖြစ်ဖြစ်ညာဖက်ဖြစ်ဖြစ်ခြေထောက်ကိုသွားထိမယ်အိုက်နာမှာပဲကျွန်တော်တို့အဆုံးထိကိုဖိနိုင်တဲ့လောက်ထိဖိမယ်ခါဖြောင်းဖြောင်းခြေထောက်ဖြောင်းဖြောင်းပောင်ဖြောင်းဖြောင်းနေပေါ့နော်ဒါဆိုလို့ရှိရင်အဲ့ဒီဖက်ကပောင်ရဲ့အောက်ကနောက်ကအကြောလေးတွေပို့ပြီးတော့တင်းနေလိမ့်မယ်နော်ကိုဖြည်းဖြည်းချင်းမက်လိုက်မယ်မက်ပြီးလို့ရှိရင်နောက်တစ်ဖက်ကိုတွားမယ်အိုက်ဖက်ကိုလည်းကိုဖိနိုင်တလားအောက်ဆုံးထိဖိထားမယ်အောက်ဆုံးထိဖိပြီးအိုင်နာလေးမှာခဏလေးယက်ထားပြီကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြတ်မှတ်လိုက်မယ်မှတ်ပြီးလို့ရှိရင်ကျွန်တော်တို့ခြေဖမိုးနှစ်ခုကိုစုလိုက်မယ်စုပြီးတော့ကျွန်တော်သွားချင်တာကဗမာထိုင်ထိုင်တဲ့ပုံစံသွားမယ်ပြီးရင်ခြေထောက်ကနည်းနည်းကျကျကားထားပြီးတော့တောင်စစ်နှစ်ခုကဒူးကောင်းနှစ်ခုရဲ့အလဲထဲမှာသွားမယ်လက်ကဖျားရှိခိုးတဲ့ပုံစံသွားမယ်ပြီးရင်တောင်စစ်ကဘေးကိုကားနိုင်တဲ့လောက်ကားပြီးလို့ရှိရင်ကျွန်တော်တို့တင်နဲ့ဒီပောင်နဲ့ဆက်ထားတဲ့နေရာလေးစီးခုံဆက်ထားတဲ့အိုက်နာလေးကအကျိုးလေးတွေတင်းနေမယ်เนาะအဲ့ဒါလေးတွေကိုလှုပ်ရှားပေးမယ်မိဆွေတို့အိုက်နာမှာပဲယက်ထားလေးရတယ်ခန္ဓာကိုယ်လေးကိုဟိုဘက်ဒီဘက်နည်းနည်းယိုင်ပေးလေးရတယ်ကိုယ်အဆင်ပြေတလို့လေးပေါ့เนาะပြီးရင်ခန္ဓာကိုယ်ကိုညာဘက်ကိုစောင်းလိုက်မယ်ဘယ်ဖက်ခြေထောက်ကလုံးဝအဆုံးထိဆန့်ထားမယ်လက်ကညာဖက်လက်ကအောက်ကိုထိထားပြီးတော့ဘယ်ဖက်လက်ကအပေါ်ထိသွားမယ်အပေါ်ထိသွားတဲ့လက်ကအဆုံးထိဆန့်ထားပြီးခန္ဓာကိုယ်တစ်ခုလုံးအပေါ်ကိုလုံးဝလှည့်ထားပြီးအောက်ကခြေထောက်နဲ့အောက်ကဒီညာဖက်ခြေထောက်နဲ့ညာဖက်လက်ကတော့အောက်မှာပဲရှိနေမယ်နော်အိုင်နာမှာခဏလေးယက်ထားပြီးလက်ကိုဖြည်းဖြည်းချင်းအောက်ကိုချလိုက်မယ်ချပြီးကျွန်တော်တို့ပက်ပြောင်းမယ်ပက်ပြောင်းပြီးတော့ဒီအတိုင်းပဲခဏလုံးတဲ့အတိုင်းပဲနောက်ထပ်လက်တစ်ဖက်ကိုအပေါ်ကိုမြောက်လိုက်မယ်သူကပက်ပြောင်းတာပဲเนาะအပေါ်ကိုဆွဲဆန့်လိုက်တဲ့ချိန်မှာခန္ဓာကိုယ်ရောလက်မောင်းရောအကုန်လုံးကိုဆွဲဆန့်ပေးပါကိုအောက်ကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းချလိုက်မယ်ချပြီးလို့ရှိရင်ကျွန်တော်လူခြေထောက်နှစ်ဖက်စလုံးကိုအရှိကိုဆန်းထားမယ်ပြီးရင်ဒူးကွေးပြီးတော့လဲချလိုက်မယ်လဲချလိုက်ပြီးလို့ရှိရင်လက်ကနားဘေးနားမှာသွားထားပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုကျွန်တော်တို့အပေါ်ကိုဆွဲလိုက်တယ်ဒီဥစ္စာကိုမလုံနိုင်တဲ့မိဆွေတွေကကျွန်တော်တို့ခါတိုင်းမောက်ရက်လဲပြီးတော့လက်နှစ်ဖက်နဲ့ခြေထောက်နှစ်ဖက်ဆွဲပြီးအပေါ်ဆွဲမှတဲ့ဟာကိုသွားလို့ရတယ်သူကခါကိုကော့ပေးရခြင်းအတူတူပဲเนาะဒါကိုလုံနိုင်တဲ့လူကတော့ဒါကိုလုံသွားမယ်အဲ့နာမှာကိုရက်နိုင်တလောက်အချိန်ကြကြာလေးရက်ထားပေးပါကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြန်ချလိုက်မယ်ချပြီးလို့ရှိရင်ကျွန်တော်တို့လက်ကခြေထောက်လေးကိုဒူးလေးကိုပိုက်ပြီးတော့နည်းနည်းလေးလိမ့်ပေးနည်းနည်းလေးဘောလုံးလေးလိုလိမ့်ပေးမယ်လိမ့်ပေးပြီးလို့ရှိရင်ခြေထောက်ကိုဖြင်းဖြောင်းလေးချန့်ဆက်လိုက်မယ်လက်ကိုဘေးနားလေးမှာဆက်ထားမယ်ကျွန်တော်တို့ခြေထောက်တွေရောတင်းနေရောဒူးတွေရော
လက်မောင်းတွေရောပခုံးတွေရောအကုန်လုံးကဖြာနဲ့ကတ်နေမယ်ပြီးရင်အသက်ရှူသွင်းရှူထုတ်လုပ်မယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုဖြာအောက်ကိုလုံးဝနှစ်ချတိုက်တဲ့ပုံစံလေးတိုင်းလုပ်မယ်เนาะကျွန်တော်တို့ဒီအတိုင်းလေးပဲအသက်ရှူသွင်းရှူထုတ် relax လုပ်မယ်သွားပြီလားအရင်က relax တွေဖြစ်ပြီးအိပ်ပျော်သွားနေเนาะကျွန်တော်တို့လက်ကလေးတွေခြေထောက်လေးတွေလက်ချောင်းလေးတွေကိုနည်းနည်းလေးလှုပ်ပေးမယ်တုံပေးမယ်ခါပေးမယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့နှိုးထားလိုက်မယ်เนาะအဲ့လိုမျိုးလေးပဲအသက်ရှူသွင်းရှူထုတ်ရင်းနဲ့လှုပ်ရင်းနဲ့ပဲကျွန်တော်တို့အစင်တစ်ဖြစ်ပြီးဆိုရင်ဘယ်ဖက်ဖြစ်ဖြစ်ညာဖက်ဖြစ်ဖြစ်လှဲလိုက်မယ်လှဲပြီးရင်ထပြီးတော့ထိုင်လိုက်တာမသိရတာမဟုတ်ထိုင်လိုက်မယ်ထိုင်ပြီးတော့လက်ကိုအဒူပေါ်မှာထားပြီးတော့အိုင်နာလေးမှာပြန်ပြီးတော့အသက်ရှူသွင်းရှူထုတ်လေးပြန်လုပ်မယ်နော် Now song the cow အသက်ရှူသွင်းရှူထုတ်တာလေးလုပ်မယ်ရှူသွင်းမယ်ရှူထုတ်မယ်အားလုံးလေ့ကျင့်ခန်းလေးတွေပြီးပါပြီကျေးဇူးအများကြီးတင်ပါတယ်ယောဂလောက်တဲ့နေ့ဆိုလို့ရှိရင်တက်တက်လွတ်စားလေးရှိပါတယ်ကျွန်တော်ရဲ့မနက်စာကို Rainbow ဆက်လက်စားတယ်မျောနဲ့မတုံးပဲနဲ့ထောပတ်တီကိုခလောက်ပြီးတော့ထည့်ထားတယ်ကြက်ဥတော့ပါတယ်เนาะကြက်ဥပါတယ်တက်တက်လွတ်နေ့လယ်စာကမုံညင်ခါတုံနဲ့ထမင်းနဲ့ပြီးလို့ရှိရင်ပဲပုတ်ချက်ရှမ်းပဲပုတ်ချက်အရင်ကြိုက်ပါတယ်ညစာလည်းအရွက်လေးနဲ့မြစ်ချင်ဟင်းရည်လေးနဲ့ဒီအတိုင်းလေးပဲစားဖြစ်တယ်ပို့ပို့ပပလောက်တယ်ပို့ပို့ပပစားမယ်เนาะမနေ့ပြန်တည့်ရနာမယ်တပတ်ခါလိုက်ကြည့်လိုက်လို့ပြပါအောင်ကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်Bye.